Hello အားလုံးပဲမင်္ဂလာပါကိုဘော Gaming Facebook Page နဲ့ YouTube Channel လေးကနေပြန်လဲကြိုဆိုလိုက်ပါတယ်ဗျာဒီနေ့ဗီဒီယိုလေးကတော့ဒီနေ့မှာတစ်ထွက်ရှိလာတဲ့ Channel လေးကိုအလွယ်တကူသုံး3 star တိုက်ပြပေးသွားမှာပဲဖြစ်ပါတယ်ဗီဒီယိုလေးမစခင်မှာကိုယ့် YouTube Channel လေး Subscribe မလုပ်ရသေးရင် Subscribe နဲ့ပြီးတော့မှဝင်ရပေးပါဦး Subscribe လုပ်ပေးတဲ့ညီကိုလေးတယောက်ချင်းတောင်လဲကျေးဇူးအများကြီးတင်ပါတယ်ကဲတော့ Let's go ပါတော့ကျွန်တော်အရှိန်မစွဲဘဲနဲ့ဗီဒီယိုလေးကိုစလိုက်ကြအောင်ဗျာ Okay သူ့ရဲ့ Base လေးကတော့ Tower 60 Armor Base လေးကိုမှာကိုတော်တော်လေးအလှလေးတွေလှုပ်ထားပေးတာပဲဖြစ်ပါတယ် Mask ပုံစံလေးကလည်းတော်တော်လေးကိုလာတယ် Hero Skin ကလည်း Japan Animation ပုံစံလေးဖြစ်တဲ့အတွက်ကြောင့်လို့ကိုဘော Hero Skin နဲ့ Mask Skin နဲ့တိတံကိုလည်းကျွန်တော် review လေးလုပ်ပေးပါအောင်မယ်ဗျာဒီနေ့မှာ Twitch ရဲ့ Go Pack လေးကိုလည်းကိုဘော့စီမှာလာပြီးတော့မှဝယ်လို့ရပါတယ်ကျွန်တော်ရဲ့ Viber number လေးကိုလည်းဒီအပေါ်လေးမှာရေးထားပေးပါတယ်ဗျာကဲတော့ Let's go brother ကျွန်တော် attack game လေးကိုစလိုက်ကြရအောင်ဗျာ Warhammer ဆိုလို့ရှိရင်တော့ तू ကတော့ Fire Ball နဲ့ Rage ကြောင့်တွဲထားပေးရဖြစ်ပါတယ် Game မှာဆိုလို့ရှိရင်တော့ Giant Goblin နဲ့ကျွန်တော် Fighting Ball လေးကိုထည့်ထားပေးတာပဲဖြစ်ပါတယ်ဗျာကိုယ်မှာဆိုလို့ရှိရင်တော့ Healer ရဲ့ကြော်ကိုပျောက်လေးရဲ့ Wire Champion မှာဆိုလို့ရှိရင်တော့ Hof ရဲ့ကျွန်တော်တို့ဒီ Wire Champion Equipment အသစ်ဖြစ်တဲ့အမြန်လေးရဲ့တွဲထားပေးတာပဲဖြစ်ပါတယ်ဗျာအရင်ဆုံးအနေနဲ့ Warden လေးကို Ground ပြောင်းထားမယ်ဆိုလို့ရှိရင်တော့ကျွန်တော် A လေးပြန်ပြောင်းပေးရမှာဖြစ်ပါတယ်ဒီရှေ့ကနေပြီးတော့ Warden လေးကိုရှာမှာပဲဖြစ်ပါတယ်ဗျာ Warden ကိုကြိုက်ပြီးတော့ဒီအရှိတတိယနေရှာမယ် Equip Spell လေးကိုကျွန်တော်တို့ဒီ Rage Tower တတိယမှာရှာပြီးတော့ Wire ရဲ့ Firewall Ability လေးကိုကျွန်တော်တို့ပေးထားလိုက်ပါမယ်ဗျာโอเคဒီချစ်မှာဆိုလို့ရှိရင် Warden လေးကိုဒီပုံစံလေးထားခဲ့လို့ရပြီ Warden လေးအဲဆိုတော့အောက်က Hbook Ground နေရာဘာမှလုပ်လို့မရဘူးဗျာโอเคအဲ့ဒါဆိုဒီအရှိတတိယနေကိုတော့ Super War Breaker လေးတစ်လုံးထည့်မယ်ပြီးတော့ကျွန်တော်နောက်ကနေပြီးတော့မှ Queen လေးလိုက်ပေးပါမယ်ဗျာလက်ထဲမှာကျွန်တော် Rage Spell လေးကိုခြင်ထားပေးမယ်ဒီချစ်ကဟာလီပြီးသွားပြီဆိုရင် Rage Spell လေးတစ်လုံးရှာပြီး Freezing လေးကိုကိုဘောတော့ဒီဘက်ကဒီ Inferno Single တွေမာဒီတွေဂျားတွေကိုရှာထားပေးမယ်ပြီးသားကျွန်တော် Queen ရဲ့ Ability လေးတစ်ချက်ဖွင့်ပေးမယ်လက်ထဲမှာကိုပျောက် Spell လေးခြင်ပြီးတော့ Healer တွေ Queen တွေမသိအောင်ကိုပျောက် Spell လေးနဲ့တေချာလေးထိန်းထားပေးမယ်ဗျာโอเคကျွန်တော်ကိုပျောက် Spell လေးနောက်တစ်လုံးထပ်ပြီးတော့မှရှာပေးပါမယ်ဒီမှာဆိုလို့ရှိရင် Inferno Mari အကုန်လုံးကျိုးသွားပြီဆိုလို့ရှိရင်တော့ဒီဘက်ကျွန်တော် Scale Leader နှလုံးကိုတပြိုင်တည်းချပေးလိုက်မယ်ဗျာ။ဒါဆိုတော့ကိုဘိုးတို့ကြီးကိုပျောက် Spell တစ်လုံးလေးကိုဝါရှားဆရာမလိုတော့ဘူး။ဒီအခြေအနေမှာဆိုလို့ရှိရင်တော့ကိုဘိုးတို့တွေဒါဘာဘာလေးတွေ10កောင်ပြီးွားကျွန်တော် Goblin လေး10កောင်ကိုဘိုးရှားပေးပါမယ်ဗျာ။ Okay ။ပြီးတော့ Giant 3កောင်တစ်ခါတည်းထည့်မယ်ပြီးွားနောက်ကနေပြီးတော့မှလောလောင်ရှားလေးထည့်ပေးလိုက်မယ်ဗျာ။ဒီဘက်ရှာမှာဆိုလို့ရှိရင် Super War Breaker လေးနဲ့ Queen လေးကိုဒီဘက်လမ်းလေးကိုဖွင့်ထားပေးမှာပဲဖြစ်ပါတယ်။ဘာလို့လဲဆိုတော့ Queen ကဒီဘက်ကကျွန်တော်တို့ဒီ Eagle ကျိုးသွားပြီဆိုတာနဲ့ဒီဘက် Giant H4 ဘက်ကိုလာအောင်လုပ်ပဲဖြစ်ပါတယ်ဗျာ။ဒီ Warden လေးရတယ်ဗျာ HP ground နဲ့တချမ်းလုံးကိုကျွန်တော်လှုပ်ထားပေးလို့ရပါတယ်။ဒီ queen လေးကိုတစ်ချက်လေးစောင့်ကြည့်ပေးမယ်နော် Warden Champion လေးကိုအဘက်ကရှာပေးရမှာဖြစ်တဲ့အတွက်ကြောင့်မလို့ဖြစ်ပါတယ်ဗျာ။ဒီရှင်းကလောလောင်ရှာလေးကဒီအရှင်နာလေးကကျွန်တော်တာဟောပေးနားမှာရှိတဲ့ wall လေးနဲ့ရှောင်းကျိုးသွားပြီဆိုတော့ဒါဒီဘက်ကကင်းရှာလို့ရှင်တော်တော်လေးကိုအဆင်ပြေနေတဲ့ပုံစံလေးပဲဖြစ်ပါတယ်ဗျာ။ပြီးသွားရင်တော့ queen ကဒီဘက်ရှမ်းကိုလာမယ်။လာပြီဆိုတော့ကိုဘိုးတို့ဒီ Warden Champion လေးကိုရှာပေးမှာပဲဖြစ်ပါတယ်။ Okay ။ပြီးသွားရင်ဒီဘက်ရှမ်းမှာကိုဘိုးတို့ကတော့ဘာဘာလေးတွေနဲ့ enemy Warden Champion လေးကိုတက်ပေးပါမယ်ဗျာ။ပြီးွား Goblin လေးတွေလည်းထပ်ချပေးမယ်အများကြီးတော့မချနိုင်ဘူးနော် Operation လေးကိုလည်းတင်ထားပေးရမယ်ဗျဒီဘက်ပြီးွားလို့ရှိရင်တော့နောက်တစ်ခါကျွန်တော် King လေးရှာပေးမယ်ပြီးွားဒီဘက်ကနေ Druid လိုက်ပေးမယ်ဗျ Okay Warrior Champion မတည်သေးရင်တော့ထပ်ပြီးတော့မှကျွန်တော်တို့ဘာဘာလေးရှာလို့ရပါတယ်ဗျနော်ဒီဘက်ချမ်းမှာ AC ပဲတတားရလေးဒါ Warrior Champion လေးကအချင်းတရားဖြစ်ပါတယ် Warrior Champion Ability ကိုဘုံတော်ဝါမကျိုးမရှင်းမပီးသင့်ဘူးလို့ကိုဘွားတော့ထင်ပါတယ်ဘာလို့လဲဆိုတော့ဘုံတော်ဝါရဲ့ထွက်လာတဲ့ဘုံလေးကလည်းကြောက်ရလို့ဗျပြီးွားရင်တော့ကျွန်တော်ဒီဘက်ကနေပြီးတော့ Overgrowth လေးအုပ်ထားပေးလိုက်တော့မယ်နော် Okay တချမ်းလုံးကိုလွတ်ထားပေးလို့ရတယ်ကိုပျောက် spell တွေလည်းဒါချစရာမလိုသေးဘူးဗျအေးစေးလေးလွတ်ထားလို့ရပါတယ်ဒီဘက်ချမ်းမှာ goblin လေးတွေကိုဘိုးတွေအမြန်ပြီးစေချင်တဲ့အတွက်ကြောင့်မလို့အမြန်လေးရှာထားပေးမယ်ပြီးွားရင်နောက်ကနေဘာဘာလေးပါတစ်ခါလေးရှာထားပေးလိုက်မယ်နော် okay king ကတော့ ability ကျန်သေးတယ်ပြီးသွားရင် king မှာလည်း finish နေတဲ့အတွက်ကြောင့်မလို့ကိုဘိုးတို့ကကြောက်စရာမလိုတော့ပါဘူးဗျဒါဆိုတော့လုံးဝအလွယ်တကူဆုံး3 star လေးပဲဖြစ်ပါတယ် video လေးကိုတော့တေချာလေးကြည့်ဖို့တော့လိုအပ်ပါတယ်ဗျokay ဒါခဏလေးစောင့်မယ်နော် overgrowth ပြေသွားပြီဆိုတာ ਨੇ ကျွန်တော် king ability လေးတစ်ချက်ထပ်ဖွင့်ပေးလိုက်မယ် king ရဲ့ spiky ball လေးကလည်း damage လေးတွေပေးသွားမယ် king လေးကိုစိတ်မချလို့ချင်းကိုဘောတော့ကိုပျောက် spell လေးအုပ်လိုက်ပေးလို့ရတယ်ဗျဒါပေမဲ့အုပ်စရာမလိုတော့ဘူး king ရဲ့ damage ကလည်းတော်တော်လေးကျန်နေတဲ့အနေထားလေးမလို့အသားကြီးလွတ်ထားပေးလို့ရတယ် queen ကလည်း ec war show နေပြီဆိုတော့လုံးဝအမကန် 3 star လေးပဲဖြစ်ပါတယ်ဗျာကိုဘောရဲ့ video လေးကိုကြိုက်နေတတ်လို့ရှိရင် video လေးကို like လေးနဲ့ပြီးတော့မှ channel လေးကို subscribe လုပ်ပြီးတော့ဝင်ရံပေးပါအောင်ဗျာကျေးဇူးများကြီးတင်ပါတယ်ဒီနေ့ video လေးကတော့ဒီလောက်ပါပဲအားလုံးပဲ bye bye ပဲဗျာ